န်ဒီစပါ22ရက်နေ့2019ခုနှစ်ပါတယ်အဲ6နိုင်ခွဲမှာရောင်းစားတယ်ကောင်းလေးရှိတဲ့ကြောင့်တော့ဒီလုံးကြီးကိုတော့အေးစရာမမြင်ရပါဘူးမင်းထွက်လာတယ်တော့စားတယ်စီရော်လေးတွေကတော့စားပြီးတော့ပြန်တန်းနေပါเอ้ยมาแล้วลาลาดิโอลาฮะโอ้ดีมาล่ะดีอปอมาสิเด้นี่เว้ยมีเลย